လာပါရှင်လတ်လတ်တဲ့အာရှတန်အာရဗီရဲ့ညနေခင်းသတင်းတွေကိုဆက်ပြီးတော့ထုတ်လွှင့်ပေးပါရောင်းမယ်။ရခိုင်ပြည်နယ်မြေပုံမြို့နယ်မှာတက်မရော်ရင်းရင်တွေတက်ခိုက်ခံရတဲ့ကြောက်မော်ပိုက်ဆိုင်ကနေအိမ်၈လုံးဒီနေ့မနက်ပိုင်းကမိရှုခံလိုက်ရပါဗါဒ။ဇူလိုင်လ19ရက်နေ့ကတက်မရော်ရင်းရင်တွေကိုအေအေအဖွဲ့ကတိုက်ခိုက်ခဲ့ပြီးတဲ့နောက်ကြောက်မော်ပိုက်ဆိုင်မှာနေထိုင်သူအလုံးထွက်ပြေးသွားကြပြီးလူမနေတော့တဲ့နေအိမ်၈လုံးမိရှုခံလိုက်ရတာလို့ဒေသခံတွေကပြောပါဗါဒ။တက်မရော်သတင်းမှန်ကြံကြားရတဲ့အဖွဲ့အတွင်းမှဗိုလ်မှုရုံစုံထုံးက ဒါဟာတက်မတော်ရဲ့လက်ချက်မဟုတ်ဘူးလို့ညင်းဆိုလိုက်ပါတယ်။ဒမ်မီးတီ။ဒမ်မီးတီရဲ့လပိုင်းနေဒီမှာရှိရှုရှိပါတယ်။ရှိရှုကဒီလိုမျိုးငွေစောင်းရတဲ့တာရှိတယ်။ဒီလိုမျိုးစောင်းရတဲ့တာရှိတာ။နောက်တက်ကလည်းအေးအေးပြောခွင့်ရသူခိုင်တုခကတော့အဲ့ဒီအိမ်လေးကိုမြမတက်မတော်ကမိရှုခဲ့တာဖြစ်ပြီးတော့ဒါဟာစစ်ရာဇဝတ်မှုကျုလွန်တာဖြစ်တယ်လို့ပြောလိုက်ပါတယ်ရှင်။ ကာကွယ်ရေးဦးစီးချုပ်နဲ့ဒုတိယကာကွယ်ရေးဦးစီးချုပ်ပါဝင်တက်မော်တော်ခေါင်းဆောင်လေးဦးကိုအမေရိကန်နိုင်ငံကပြစ်မှတ်ထားအရေးယူတာဟာနိုင်ငံတခုရဲ့ပြည်တွင်းရေးကိုအနိုင်ကျင့်ဆွတ်ဖက်တာဖြစ်တယ်လို့တက်မော်တော်ကပြောဆိုလိုက်ပါတယ်။နေဒီရောမာဒီကနေ့ကျင်းပတဲ့သတင်းစာရှင်းလင်းပွဲမှာတက်မော်တော်သတင်းမှန်ပြန်ကြားရေးအဖွဲ့ဒုတိယဥက္ကဋ္ဌဘိုးချုပ်ထွန်းထွန်းကြီးကအခုလိုပြောခဲ့တာပါ။တက်မော်တော်ခေါင်းဆောင်တွေဟာပြည်တော်စုအစဉ်ပုံကိုယ်တွေဖြစ်တဲ့အတွက်အခုလိုပိတ်ဆို့အရေးယူတာဟာအဆိုရနဲ့နိုင်ငံတော်အချုပ်အခြာအာဏာကိုအနိုင်ကျင့်ဖိနှိပ်ဆွတ်ဖက်တာဖြစ်တယ်လို့ဘိုးချုပ်ထွန်းထွန်းကြီးကပြောပါတယ်။ ခိုင်းမီကမှာဖြစ်ပွားနေတဲ့တိုက်ပွဲတွေအတွင်တက်မရော်ဘက်ကလူအခွင့်ရေးချိုးဖောက်မှုတွေရှိတယ်ဆိုရဲဆွဆွဲကြတဲ့ပတ်သက်လို့ဥပဒေနဲ့အညီစုံစမ်းဖော်ထုတ်ပြီးတော့ရေးယူနေတယ်လို့တက်မရော်သတင်းစာရှင်းလင်းပွဲမှာပြောဆိုသွားပါတယ်ရှင်။မနလေးဖြီးကြီးတခုမြို့နယ်မလိခဝါဆိုចောင်းတိုက်ကဆရာတော်ဦးစိန်တိတာကိုတရားဆွဲဆိုဖို့တက်မရော်ကရှောက်ထားခဲ့တဲ့အမှုကိုမြို့နယ်တရားရုံးကဒီကနေ့ပယ်ချလိုက်ပါတယ်။ဆရာတော်ဦးစိန်တိတာဟာ Facebook လူမှုကွန်ရက်မှာတက်မရော်ကိုအကြီးအကျယ်ပြက်အောင်ရေးသားတဲ့အတွက်အခုလိုအေးအေးယူပေးဖို့ ဒုဗိုလ်မှူးကြီးတန့်စောဦးကတိုင်တန်းထားတာဖြစ်ပါတယ်။ဝန်ကြီးဌာနရဲ့귄ပြည့်ချက်မပါရှိတာကြောင့်အခုလိုပယ်ချလိုက်တာလို့ပြည်ကြီးတခုမြို့နယ်တရားရုံးကပြန်ကြားရေးအရာရှိဥကောင်ကျော်ဦးကပြောပါတယ်။ဒီကနေ့ယုံရင်းကိုတရားလိုဖြစ်တဲ့ဒုဗိုလ်မှူးကြီးတန့်စောဦးဓာရောက်ခဲ့ပြီးတော့တရားရုံးရဲ့ဆုံးဖြတ်ချက်အပေါ်ဘာမှပြောစရာမရှိသေးတကြောင်းသတင်းမီဒီယာတွေကိုပြောပါတယ်။ဆရာတော်ဥသိင်္ဒိတာအပြင်ဘဝအလင်းရောင်ဆရာတော်ဥတော်ပိတာကိုလည်းတပ်မတော်ကနိုင်ငံတော်အကြီးညွတ်ပြည့်စုံမှုပုံမှာ905ခခွေနဲ့တရားဆွဲဆိုခဲ့ပြီးတော့ အမာရပူရာမြို့နယ်တရားရုံးကအမှုကိုပလက်ခဲ့ပါတယ်ရှင်။မေလ20ရက်နေ့ကဒေါင်းလုံမျိုးဆက်တန်ကျပ်အဖွဲရဲ့ရုံးချင်းမှာရုံးရင်းဆန်ခတ်ဖြစ်ပွားမှုနဲ့ရက်တက်ဖွဲကတရားစွဲဆိုထားတဲ့88မျိုးဆက်ငင်းချိုင်းင်းနယ်ပွင့်လင်းလူအဖွဲစီကမန္နီလာသိန်းအပါဝင်လူဦးကိုဗုဒ္ဓထောင်မြို့နယ်တရားရုံးကဒီကနေ့စွဲချက်တင်လိုက်ပြီးတော့ငွေကျပ်သိန်း20ဆီနဲ့အာမခံပေးလိုက်ပါတယ်။မန္နီလာသိန်း၊မတ်ရှားရမုံ၊ကိုနန်းလင်းနဲ့ကိုနိုင်ကိုသူတို့လေးယောက်အပြင် အရင်ကအင်းချင်းတောင်မှာဖမ်းဆီးခံထားရတဲ့ကိုမင်းဟန်ထတ်တို့ကိုရဲတပ်ဖွဲ့ဝင်တွေကကိုထိလက်ရောက်နှာကျင်စေမှုပုမှ332တာဝန်ထမ်းဆောင်နေတဲ့ပြည်သူဝန်နှန်းကိုဟန်တာနှောက်ရက်မှုပုမှ353တို့နဲ့ဗိုလ်တရောင်မျိုးနဲ့ရဲတပ်ဖွဲ့ကတရားလိုလုတ်ပြီးတော့တရားစွဲထားတာဖြစ်ပါတယ်။ဒီကနေ့တရားစွဲဆိုတဲ့အချိန်မှာတရားရုံးကအယက်ဝုတ်နဲ့ရဲတပ်ဖွဲ့ဝင်တွေလာရောက်ပြီးတော့တရားစွဲခံရသူတွေရဲ့အမှုတွေဖိုင်ကိုတပ်ပုံရပ်ယူခဲ့ပါတယ်။ နောက်တစ်ကြိမ်ယုံကျိမ်းမှာဒီလိုထပ်မဖြစ်အောင်လှုပ်ဆောင်သွားရမယ်လို့ဗုဒ္ဓထောင်မျိုးနယ်စကတ်မှုကပြောပါဗျာ။သူတို့၅ရောက်လုံကိုဇလိုင်လ30ရဲ့နေ့မှာစတင်ဆစ်စေးမှာဖြစ်ပါဗျာရှင်။ခလေးစစ်သားဟောင်းကိုအောင်ကိုထွေးရဲ့အမဖြစ်သူမတ်နေစာထွန်း ਨੇ ဝဉံတူနှစ်ဦးရဲ့အမှုကိုဒကုံစိတ်ကန်းမြို့နယ်တရားရုံးမှာဒီနေ့ရုံးထုတ်ခဲ့ပြီးတော့တရားလိုဖြစ်တဲ့ဒကုံစိတ်ကန်းမြို့နယ်ရဲတပ်ဖွဲ့မှရဲမှုမှမောင်ကိုစတင်ဆစ်စေးခဲ့ပါဗျာ။မတ်နေစာထွန်း ਨੇ ဝဉံတူမတ်ခင်ချိုနိုင် ဦးမြင့်စော်တို့အမှုကိုနိုင်ငံတော်ကြီးညူပြည့်စုံမှုရုံးရင်းဆိုင်ခတ်ဖြစ်စဉ်ရန်ရည်ရွယ်ရန်ဆောင်မှုဆရာလေးနဲ့တရားစွဲဆိုထားတာဖြစ်ပါတယ်။ဂျမ်းမုံမောင်ရဲ့အမှုစတင်ရှောက်ထားခြင်းကတင်ပြခဲ့တဲ့အထောက်အထားတွေနဲ့ဒီနေ့ယုံချင်းမှာထွက်ဆိုတာတွေဟာကွဲလွဲမှုတွေရှိတဲ့အကြောင်းမန်နေဂျာထွန်းရဲ့ရှေ့နေအဖြစ်လိုက်ပါဆောင်ရွက်ပေးနေတဲ့ဦးစေရအောင်က RFA ကိုပြောပါတယ်။ဒီနေ့ယုံချင်းမှာတရားလိုဘက်ကတင်သွင်းတဲ့အထောက်အထားတွေကိုတရားရုံးဘက်ကလိုက်ကန်လိုက်ပါတယ်။ ဒီအမှုကိုရပ်ပောင်း၁၉၆0အတွင်းအပြီးသစ်ဆည်သွားဖို့တကုန်ဆိုင်ကမ်းမြွတ်နယ်တရားရုံးကတတ်မှတ်ခဲ့ပါလေ။ဒီအမှုရုံချင်းကိုလာမယ့်ဇွန်လ30ရက်နေ့မှာထတ်မှန်ချင်းဆိုလိုက်ပါပါရှင်။ချင်းပြည်နယ်ပလောကမြွတ်နယ်မှာရှိတဲ့ချင်းတိုင်ရင်သာစိပေးဆောင်လေးဟာရိခါတဲ့ပြွာမှာအကန့်အသက်တွေရှိတာကြောင့်စားရည်တောက်ရည်အခက်ခဲတွေဖြစ်နေတယ်လို့စိပေးဆောင်လေးကိုတွားရကူညီနေသူတွေကဒီနေ့သတင်းစာရှင်းလင်းပွဲမှာပြောပါရတယ်။ချင်းတိုင်ရင်သာတွေဟာ ကခိုင်တက်တော်နဲ့အစိုးရတက်မတော်တိုက်ပွဲတွေကြောင့်စာမြိတ်ခါမလုံတော့တလို့ညနေ6နာရီနောက်ပိုင်းသွားရေးလာရေးကန့်သက်ထားတာကြောင့်အဲမရင်း ਨੇ တခြားအခက်အခဲတွေလည်းရှိနေတယ်လို့မင်းတက်မြုပ်ဒေတာကန်ဆလိုင်းမိုင်ဟောင်ကပြောပါတယ်။တိုက်ပွဲတွေကြောင့်ပလောဝမြို့နယ်မှာစာတင်ចောင်း100ကျော်လဲပြိတ်ထားရပါတယ်။ပလောဝမြို့နယ်မုံနှမရွာသား150လောက်ဟာတိုက်ပွဲတွေကြောင့်ဘဲចောင်းဝရွာကိုထွက်ပြေးတင်းဆောင်နေထိုင်ကြရပါတယ်။အဲ့လိုနေထိုင်တဲ့ရွာသားတွေကိုတက်မတော်က မနမကြီး वा ကိုပြန်ပြီးတော့နေထိုင်မှုဒီလောက်ကောင်းมาဖိอาပြေးခဲ့ပါတယ်အနောက်ပိုင်းတိုင်းစစ်ဌာနချုပ်တိုင်းဦးစီဗိုလ်မှူးကြီးဝင်းစောဦးကို RFA ကဆက်ွယ်မင်းမြရမှာတော့စစ်ဘေးဒုက္ခဒေတွေကိုဖိอาပြေးပြီးတော့ပြန်လွတ်တာမရှိသလိုရိတ်ခါတည်ယူရေးအတွက်အကူအညီပေးတာတာဖြစ်တယ်လို့ပြောပါတယ်ရှင်ဒီနေ့နေကင်းသတင်းတွေနေကတော့ဒီလောက်ပါပဲရှင် RFA ကိုကြီးစုနားဆင်တဲ့အတွက်ကျေးဇူးတင်ပါတယ်ကျမခတ်ပါပါ